오그라 오라인 차지우라 와 UMM 고라 가바이 와이어렛 동난데마 볼롱보에 우저노 LED 네 냐 လာပြီဗျဟောဒီမှာပေါ့အခုလို့တယ်ဟောနာမည်ပရိသတ်တွေတို့များကြိုက်တာတော့ကျမ်းမာရေးမွင်ကအဲဦးနှုတ်ခေါ်ဆွဲနန်းကြီးတို့မော်လမြိုင်အတုပ်ဆုံးပြီးတော့အဲမွန်လက်ရပါတော့ပဇုံမဆလာတို့စိတ်သားဟင်းအမေသားဟင်းအဓိကကျွန်တော်ထပ်ပြီးတော့ပရိသတ်တွေတို့များကြိုက်မှာဟင်းပေါင်းထုတ်ပေါ့နော်အဲ့ဒါကျွန်တော်ဒစိတ်ဟင်းပေါင်းထုတ်တွေရှိမယ်ပြီးတော့ ချက်ကလေးကျတော့ဝယ်ရမြဝယ်မယံပြားတို့ငါဟင်းတို့ငါစင်ကောတုတ်တို့ဒါမျိုးပေါ့စင်းနှုံးကြီးကြီးပါတော်တော်ကြီးဟိုတင့်တင့်နေဟာမျိုးပေါ့နော်ပြီးတော့အဓိကတော့အဲဘာကွာလဲဆိုတော့အရသာကိုတကယ်ဟုတ်မိတ်ကျွန်တော်လုတ်ထားတာပါအဲ့တော့ရယ်ဒီမိတ်တွေမတုံးဘူးပေါ့နော်ပြီးတော့ကျမ်းမာရေးနဲ့တင့်တော်တဲ့ဟာမျိုးပေါ့နော်အဓိကတော့ကျွန်တော်ဖွင့်တယ်လို့ပြောရဆိုရင်ဟာဟိုပေါ်ပေါ်ပြပြန
တုံးတဲ့ဟာကိုတော်တော်ကြီးကိုဖြူဆိုင်ထားပါတယ်အခုနောက်ွယ်ကတော့ကျွန်တော်ရဲ့ဩဂရအကိုတိုင်းချက်ပြုတ်တာပါသူရဲ့သူနဲ့အဖွဲပေါ့ဩဂရမွန်လူမျိုးဖြစ်ပါတယ်မွန်ငင်လာအာဒီကအမလီအမလီဘူးတာ Happy Birthday ပေါ့နော်သူမွေးနေပါသူမွေးနေမှာဒါဖွင့်တာပေါ့နော်အဲအဓိကကတော့ကျမကြီးမွင်ကပြီးတော့အာဒီလိုအထဲထဲမှာပါတဲ့ပစ္စည်းတွေကတော့ဟိုသူကအဲ့လိုမျိုး ready made တွေမသုံးတော့ဘာတွေသုံးတာမသိဟုတ်ဟိုဟာမြုပ်တီမဟုတ်ဆိုရင်အိမ်မှာကိုယ်တိုင်နေလမ်းနေနေလမ်းပြီးတော့အညာချွေရချွေပြီးတော့ကိုယ်တိုင်အမှုတ်ကျိတ်တယ်ပုံမတောင်ကိုအိမ်အားစီနေပဲတေချာလိုမျိုးပေါ့နော်ဟို quality တေချာထိန်းထားပါဆနေမုတ်တွေကစအကုန်လုံးအစ်စ်တွေပဲတော်လားဟုတ်အဲ့တော့မော်ပြည်နယ်မှာတဝိုက်မှာရှိနေတဲ့အဲတကယ်ဟင်းချက်ကောင်းတဲ့သူတွေနဲ့သူဖွဲ့စည်းထားပါတယ်သူနောက်မှာအဖွဲ့ရှယ်ဆိုတော့ဆရာကြီးပါသူကအာ COVID-19 ကာလကနေဝိတ်တက်လာသူ့ကြောင့်ဘယ်လိုဝိတ်လာပြီးဝိုက်လာအာမွေးနေ့တောင်ဓာတ်ပြော့ဒီမှာအဲ့တဲ့တွေရှိတယ်ဒီမှာဘောလုံးကွင်းဆိုတော့လူမိသားစုတွေလည်းကျွန်တော်များလာကြတယ်လေအဲ့လိုကလေးတွေပါလာနေဆိုရင်ဟိုနောက်မှာဟိုကမင်းကျောင်းထားလို့ရတဲ့နေရာကလေးတွေတော့အဲ့လိုဟိုဂိုးပိုက်တွေပါနေတဲ့အဲ့လိုဆော့လို့ရတဲ့နေရာမျိုးဖြစ်တယ်ပြောဟာဘောလုံးပွဲကြီးတဲ့အချိန်ကျရင်ဟိုဘောလုံးပွဲကိုကျွန်တော် LED နဲ့ပြတယ်ပြီးတော့ဟိုပိတ်ထားပိတ်လောင်ထားတဲ့ပုံစံမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးဟို open type ပုံစံမျိုးလုပ်ထားမယ်ပေါ့နော်ဟုတ်အာကျွန်တော်ကတော့အဓိကယောက်ျားလေးပြိသက်တော်တော်များများကလာကြတယ်ဗျာ။ဩအထူးသဖြင့်တော့လိုမျိုးပေါ့နော်။ယောက်ျားစစ်စစ်တွေဟုတ်တယ်နော်။ကျွန်တော် Forever FC ဘောလုံးသင်းဖြစ်ပါတယ်။တနှစ်ပြည့်ပါတယ်တဲ့။ဟုတ်ပြီဗျာ။ Congratulation ပါ။ဘောလုံးကန်ကောင်းတဲ့သူတွေပါဟုတ်ပြီနော်။မကျွန်တော်က60ကျက်နေရ။ရတယ်။ဒါ3000ပဲ။ဟာ okay ။ Reproduction ။ဩဒီမှာအဓိကကတော့ဒါကိုချမ်းမြေပါမင်္ဂလာပါဟောကိုချမ်းမြေကတော့ကျွန်တော်နဲ့ဟိုးငငယ်လေးတွေရနော်ကိုချမ်းမြေတေးသေးလုံးတေးသေးလေးတို့ဟိုလူကောင်တေးသေးလေးကလေးကကျွန်တော်နဲ့ခင်တာပါဟုတ်ကဲ့ကျွန်တော်တို့နှစ်ယောက်တွေ့တဲ့အချိန်မှာပဲ side to guide to ဖြစ်သွားပြီအဓိကကဘာလဲဆိုတော့အဲကိုချမ်းမြေကဒီဖူဇယ်ဘောလုံးကွင်းကိုစပြီးလုပ်ပါတယ်အဲ့မှာဘောလုံးကန်ရင်းနဲ့မောရာပန်းနေဆိုရင်မအေးလေးတောက်မယ်တခုခုစားမယ်ဆိုရသူအကောင့်တဲပေါ်တယ်အဲ့မှာမှနည်းနည်းအဲ့လို COVID-19 ကာလဖြစ်လဲရောကျွန်တော်တို့နှစ်ယောက်ကเนาะစဉ်းစားပြီးတော့ဟုတ်ပြီဒီဘောလုံးဝင်းကြီးကိုဆက်မလုပ်တော့မင်းနဲ့စားတော့ဆိုင်အနေနဲ့အသွင်ပြောင်းတဲ့အခါမှာဟဲဒီလူကြီးကခုနကကျွန်တော်တို့အကင်နေ VR တွေတရုပ်စာတွေခိုင်းစာအထောင်းအဲ့တော့ဒီ brother နဲ့เนาะပြီးတော့နောက်ကျွန်တော်တို့ဒါအဖွဲ့ပေါ့เนาะပေါင်းပြီးတော့အဲ့လိုမျိုးဒီနေရာလေးမှာဟိုမိသားစုတွေအဆင်ပြေလာပြီးတော့အရသာရှိရှိနဲ့ဟလာဟိုဘယ်လိုပြောမလဲဒီလိုမျိုးညခင်းမြင်ပေါ်မှာစားတဲ့ခါမှာအဲ့ဒီ feeling လေးကိုဟိုတဘာဝလေးလေးရှူရင်းနဲ့နေလို့ရမယ့်နေရာလေးတွေကျွန်တော်တို့စပြီးတော့ဟိုအသက်သွင်းတာဖြစ်ပါတယ်အဲ့ဒါတော့
လူဒီကဟို Google Map နဲ့ရှာမယ်ဆိုရင်တော့ KBA ဆိုတဲ့ restaurant and bar ဆိုပြီးတော့ရှာလို့ရပါတယ်အဲပြီးတော့အခုလောတဲ့တော့ထိတ်မှာတော့နှင်းစီတစ်ဆိုပြီးနာမည်တစ်လုံးထပ်ထွက်လာပါတယ်။ဟောဘယ်လိုပဲဖြစ်ဖြစ်နာမည်တွေမျိုးစုံကျွန်တော်ကလည်းပြီးတော့ brother KBA အဲနောက် brother ကျောင်းနှင်းစီတစ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ် wireless 3 LAN နဲ့သာဝင်လာခဲ့ပါလို့เนาะနာမည်တွေမကြည့်ပါနဲ့။ဘူကောင်းကြီးဆိုင်တော့ဆိုရင်လမ်းတည်ပါ။ဟုတ်ကဲ့UMM ဆိုတာကျွန်တော်သွားမယ်စားမယ်မှာတခခုရတာမြည်ပြီးသွားပြီဆိုရင်ဆိုပြီးပြောရမလားအဲ့ဒီဟာလေးကိုကျွန်တော်အစွဲပြုပြီးတော့အဲ့အတန်ထွက်လေးကိုပေါ့နော်အဲ့ဒါကတော့လူတွေကျွန်တော်ခင်နေဆိုရင်တော့နားလည်ပြီးတော့ဒါကိုဟိုဗီဒီယိုလေးကျွန်တော်ရိုက်ပြီးတော့လဲ Facebook မှာတင်ပါပေါ့နော်လာစားသမျှလူတွေအကုန်လုံးကိုစားပြီးသွားရင်ဗီဒီယိုလေးရိုက်မယ်လို့ပြောပြပါပေါ့နော်အဲ့ဒါလေးတော့ကျွန်တော်တငယ်ချင်းတွေကိုအကူအညီတောင်းတာပဲဗျဟောအဓိကတော့ဟိုကျွန်တော်ကြောင့်မဟုတ်ဘူးပေါ့နော်ကျွန်တော်ရဲ့ဒီနော်ဥက္ကရာနော်ဒေါ်ဟန်ဒီနာမည်ခေါ်တာအဲသူကထင်းချက်တာအရန်တော်တယ်တော်တော်ဖြစ်တဲ့အတွက်ဒီလိုမျိုးအိမ်မှာတငယ်ချင်းတွေအမြဲတမ်းဖိတ်ကြွေးတယ်ဖိတ်ကြွေးရတဲ့တငယ်ချင်းတွေက okay လုံးဝဟိုရေးလဲဟိုထောက်ခံကြတာပေါ့ထောက်ခံတယ် OB အဆိုရင်တော့ကျွန်တော်တို့တခုခုတော့စလုပ်ရင်ကောင်းမယ်ဆိုပြီးတော့ဒီကဘာကြီး KER ကိုသွားကြည့်ရပါတော့เนาะအဲ KER အရင်ဆုံးသွားတယ်သွားတဲ့အချိန်မှာဟိုကတော့ကျွန်တော်တို့ရောင်းနေဟင်းပွဲနေဟိုဘက်ကလည်းလိုက်ရောင်းနေဆိုတော့ကျွန်တော်တို့အဆင်မပြေဘူးပေါ့เนาะဒီမှာဆိုရင်ကျွန်တော်ဒီမှာသူ့ရဲ့သူမုံရိုးရာကိုလွတ်လပ်ချက်လို့ရတယ်ပြီးတော့အဲဒီမှာထိုင်းစာပြီးတော့တယုတ်စာပြီးတော့အကင်ပြီးတော့ဘီယာပြီးတော့ဒီမှာထူးဆန်းလေးငါးဆင်းကောတုတ်တို့ဟင်းပေါင်းထုတ်တို့အဲ့ဒီဟာတွေကခုနပြောသေးတောက်ဆရာကြီးနဲ့လည်းလိုက်နေဗျာအဲ့တော့ဟိုသဘောကျမှာပါဒါပေမဲ့အဲ့လိုမြက်ခင်းပြင်ကြီးပုံပါလေဟုတ်လားနေနေရပြီးတော့စားရတဲ့ feeling လေးကိုလိုချင်တယ်ဆိုရင်လာခဲ့ပြီပါဟောအဲ့ဆိုရင်ကျွန်တော်တို့အာပင်းရဲ့ TV ကနေအာပင်းရဲ့ပရိသတ်ကြီးရော Facebook ကတငယ်ချင်းတွေရောအပြင်မှာခင်နေတဲ့ border တွေရောချစ်ခင်ရတဲ့ညီကောင်တို့ကဦးလေးတွေတော်လေးဟလာညီမလေးတွေညီလေးတွေအကုန်လုံးကိုလေးစားစွာဖိတ်ပါတယ်ကဘာအေး wireless 3 LAN နဲ့လာခဲ့ပါအဲ့မှာအရင်က KBA ဘောလုံးကွင်းကြီးကအခုကျွန်တော်တို့စားသောက်ဆိုင်ကြီးဖြစ်နေပါပြီတို့နော်ဖိတ်ပါတယ်နော်ဟုတ်စိတ်သားနဲ့မဲလာတော့ကောင်းတယ်